အစာကိယာမတ်ကိုပြောတာနော်ကိယာမတ်ဆိုတာကနော်အင်မတန်မှကိုပဲကြီးကျယ်လွန်းတဲ့အရာတစ်ခုအင်မတန်ကြီးကျယ်အဲ့ဒါကြောင့်မလို့အလ္လာဟ်ရှင်မြတ်သခင်ကုရ်အာန်မှာအမိန့်ရှိထားတဲ့အမ်မာယတဆာအလူန်အနိနဘအီလ်အဇီမ်နော်ဒီနေ့အလ္လာဟ်ရှင်မြတ်သခင်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကိုအမိန့်ရှိတာပြီးနော်အနိနဘအီလ်အဇီမ်အင်မတန်ကြီးကျယ်လွန်းလာတဲ့နော်တရင်ကြီးအင်မတန်ကြီးကျယ်တဲ့တရင်နော်သာသနာပညာရှင်တွေတင်ပြနော်တမန်တော်အာဒမ်အလိုင်စလမ်ကိုဖန်သင်းခဲ့တဲ့အကြောင်းကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနိနဘအီလ်အဇီမ်လို့မပြောတော့နော်အီဘလစ်ကိုအလ္လာဟ်မိုးကောင်းကင်ကနေနှင်ထုတ်လိုက်တဲ့အကြောင်းကုရ်အာန်မှာအမိန့်ရှိထားတယ်အဲ့ဒါကိုအနိနဘအီလ်အဇီမ်အင်မတန်ကြီးကျယ်တဲ့တရင်လို့မပြောတော့နော်ဒီတိုင်းပဲနူးအလိုင်စလမ်ရဲ့ကောင်းကိုအလ္လာဟ်ရှင်ဖျက်ဆီးလိုက်တဲ့အကြောင်းဒီထဲမှာနစ်မြုပ်လိုက်တဲ့အကြောင်းအလ္လာဟ်ရှင်ကုရ်အာန်မှာအမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနိနဘအီလ်အဇီမ်မပြောတော့နော်အီဗရာဟိမ်အလိုင်စလမ်ကိုမိဘုံကနေလွတ်မြောက်အောင်အလ္လာဟ်ရှင်ပြုလုပ်ပေးခဲ့တဲ့အကြောင်းကုရ်အာန်မှာအမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနိနဘအီလ်အဇီမ်မပြောတော့နော်ဖီရအောင်ကိုနိုင်မြတ်မှာနစ်မြုပ်စေပြီးတော့အရေးယူခဲ့တဲ့အကြောင်းကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနိနဘအီလ်အဇီမ်မပြောတော့လေးစားအတန်မိတ်ဆွေညီနောင်များခင်များသို့ပေမဲ့ကိယာမတ်နဲ့ပတ်သက်ပြီးအလ္လာဟ်အမိန့်ရှိထားတယ်အနိနဘအီလ်အဇီမ်အင်မတန်ကြီးကျယ်တဲ့အရာကြီးကိယာမတ်ဆိုတာအင်မတန်ကြီးကျယ်နော်အင်မတန်ကြီးကျယ်တဲ့အကြောင်းအရာနော်ဒီနေ့ကျွန်တော်တို့ကကိယာမတ်ဆိုတဲ့အကြောင်းကျရင်ပပလေးပဲနော်ပေါ့လေးပဲနော်ဒါတော့ပွဲတစ်ခုပဲအခမ်းအနားတစ်ခုပဲနော်ငါလေးတက်လိုက်မှာပေါ့အဲ့ဒီကိုနော်ဒီလောက်ပဲကျွန်တော်တို့ထင်ကြသို့ပေမဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်ဆဟာဘာတွေသူတို့စင်းနေကိယာမတ်ကိုအဲ့ဒီလောက်ပေါ့မတွေးခဲ့နောက်ဆုံးတမန်တော်ရဲ့အဆင့်အတန်းဘလောက်မြင့်နော်တမန်တော်မြတ်ကြီးဆလ္လာလာဟူဆလမ်နဲ့ပတ်သက်ပြီးဘလောက်အလ္လာဟ်ရှင်ကြီးမြင့်မှုတွေပြုလုပ်ထားတယ်သို့ပေမဲ့တမန်တော်မြတ်ကြီးလို့ပုဂ္ဂိုလ်တော်ကိယာမတ်နေ့နဲ့ပတ်သက်ပြီးကြောက်ရွံ့မှုရှိတယ်နော်တချို့တွေဝါတင်မာလာရှိတယ်ကိယာမတ်အကြောင်းတမန်တော်အမိန့်ရှိပြီဆိုလို့ရှိရင်ဒီလိုပြောတယ်ယာလိုက်တာရဘ်ဘမုဟမ္မဒင်လမ်ယခလုဘ်မုဟမ္မဒ်နော်အိုမုဟမ္မဒ်ကဖန်သင်းရှင်နော်ဒီလိုဖြစ်ရင်ကောင်းလေဆိုမုဟမ္မဒ်ကိုမဖန်ဆင်းခဲ့ရင်ဘယ်လောက်ကောင်းမလဲနော်ဘာဖြစ်လို့လဲကိယာမတ်နေ့ကိုရင်ဆိုင်ရမှာကြောက်လို့အဘူဘကာတခင်ဒီလိုတခါပြောတယ်ယာလိုက်တနီကွန်တူဥစဘူရာငါငှက်ကလေးတကောင်ဖြစ်သွားရင်ဘယ်လောက်ကောင်းမလဲငါကိယာမတ်နေ့ကိုမရင်ဆိုင်ရတော့လေးစားအတဲမိတ်ဆွေညီနောင်များခင်များကိယာမတ်နေ့နဲ့ပတ်သက်ပြီးအဲ့ဒီလိုကြောက်ရွံ့ကြနော်အဲ့ဒီလိုစိုးရင်ကြတယ်အဲ့ဒီလိုထိတ်လန့်ကြတယ်ကိယာမတ်နေ့နဲ့ပတ်သက်ပြီးလေးစားအတဲမိတ်ဆွေညီနောင်များခင်များဟာဇတ်ဥမာနဲ့ပတ်သက်ပြီးလာရှိနော်ကိယာမတ်နဲ့ပတ်သက်ပြီးဘယ်လောက်ဖစ်ကီရှိလဲဆိုလို့ရှိရင်နော်ဟာဇတ်ဥမာကဒီဝါကေကကျွန်တော်တို့ကြားဘူးလေနော်ဟာဇတ်ဥမာနော်တရက်ညဘက်တိုင်းပြည်ကိုလှည့်လည်နေရင်းနဲ့တဏှာကိုရောက်သွားတဲ့အိမ်တိန်ရဲ့အရှိနော်အိမ်ရဲ့အထဲထဲမှာအတန်တန်ကြားအမေဖြစ်တဲ့သူကသမီးကိုပြောနေတယ်သမီးရဲ့မနဲ့ရောင်းမဲ့နိုးအိုးတဲ့ကိုရေရောလိုက်သမီးကပြောတယ်အမေဥမာကတားထားတယ်အမီရုလ်မူမီနီနော်နို့တဲ့ကိုရေမရောရောက်နော်ရေရောတဲ့နို့တွေမရောင်းရောက်နော်ဒီတော့အမေကပြန်ပြောတယ်ဟေးသမီးဥမာမြင်နာမှမဟုတ်တာဒီတော့သမီးကပြန်ပြီးအမေကိုအဖြေပေးတယ်အမေဥမာမမြင်ပေမဲ့ဥမာကခိုးတာမြင်နေတယ်နော်ဒီတော့ဟာဇတ်ဥမာအပြင်ကနေအဲ့ဒီအတန်ကြားသွားပြီနော်တော်တဘောကျသွားနော်တော်တဘောကျပြီးတော့ဟာဇတ်ဥမာတကယ်အိမ်ပြန်ရောက်လာတယ်နော်အဲ့ဒီအိမ်ကဘသူအိမ်လဲဒီစကားပြောလိုက်တဲ့အမျိုးသမီးကဘသူလဲစုံစမ်းတော့နော်ဒီအိမ်ကသမီးမျိုးတယောက်ဖြစ်နော်ဟာဇတ်ဥမာတော်သဘောကျသွားတယ်ချက်ချင်းသားတွေကိုခေါ်တယ်ငါတော်ဒင်းရှိတဲ့မိန်းကလေးတယောက်တွေးခဲ့နော်အဲ့ဒီမိန်းကလေးကိုငါချွေးမတော်ခြင်းနော်မင်းတို့ဘက်ကဘသူအစင်သစ်ဖြစ်ဒီတော့သားတယောက်ကပြောတယ်အမီရုလ်မူမီနဖခင်ကျွန်တော်အစင်သစ်နော်ချက်ချင်းဟာဇတ်ဥမာဒီအမျိုးသမီးကိုတွားပြီးတော့တောင်းတယ်တောင်းပြီးနီကာလုပ်ပေးလိုက်နီကာလုပ်ပြီးတော့ဒီအမျိုးသမီးလည်းဟာဇတ်ဥမာကနော်အနားမှာရောက်ခရီးဖြစ်သူရဲ့နော်အနားမှာနေကောနော်မိမိရဲ့ခင်ပွန်းတယ်နဲ့အတူဒီတော့ဥမာတခင်ကဒီအမျိုးသမီးချွေးမဖြစ်တဲ့သူကိုတာဝန်တစ်ခုပေးတယ်နော်ငါ့ကိုတစ်ခုလေးပဲလုပ်ပေးနော်တစ်ခုပဲလုပ်ပေးအတင်ငါအိမ်ရောက်လာပြီငါချွေးမဖြစ်သွားပြီနော်ငါ့ကိုတစ်ခုလောက်လုပ်ပေးဘာလုပ်ပေးမလဲဆိုလို့ရှိရင်နော်ငါမနက်တိုင်းပြည်ရဲ့အလုပ်တွေလုပ်ဖို့အိမ်ကထွက်တော့မဲ့အချိန်ကြရင်အတင်ဒီတခွန်းလာပြောပေးနော်ဥမာမမြင်ဘူးဥမာကခိုးတာမြင်နေတယ်နော်ဒီတခွန်းပဲနေတိုင်းလာပြောပေးဘာရှိလို့လဲနော်ငါကိယာမတ်နေ့ကိုရင်ဆိုင်ဖို့အတွက်နော်ငါဒုနီယာရဲ့အလုပ်တွေကိုလုပ်တဲ့နေရာမှာနော်အလ္လာဟ်ရှိမတ်တခင်နှစ်သက်တဲ့အတိုင်းလုံနိုင်ဖို့အတွက်ဒီတခွန်းလာပြောပေးနော်ဥမာရောမမြင်ဘူးဥမာကခိုးတာမြင်နေတယ်လေးစားအတန်မိတ်ဆွေညီနောင်များခင်များကိယာမတ်ဆိုတာကပေါ်တီးတီးကိစ္စကြီးမဟုတ်နော်အင်မတန်ကြီးကျယ်တဲ့ကိစ္စ
ဒါကြောင့်ကီယာမတ်နဲ့ပတ်သက်ပြီးအလ္လာဟ်ရှင်မြတ်သခင်ကုရ်အာန်မှာအမည်ပေါင်းမြောက်များစွာအလ္လာဟ်တင်ပြထားတယ်နော်ကီယာမတ်နော်စရင်အင်းစစ်ဆေးမဲ့နေဒီလောက်ပဲကျွန်တော်တို့သိတာနော်ကီယာမတ်ကနောက်ထပ်အမည်ပေါင်းမြောက်များစွာရှိသေးတယ်နော်ကီယာမတ်ဆိုတာကပျော်တဲ့သူပျော်ရမယ့်နေ့နော်ဝမ်းနေရမယ့်သူတွေနော်အပြစ်လုပ်ခဲ့တဲ့သူတွေယူကျုံမရဖြစ်မဲ့နေ့နော်နောက်ထပ်နာမည်ပြောင်းမြောက်များစွာရှိသေးတယ်ကီယာမတ်နဲ့ပတ်သက်နော်ရီဝါယတ်ဒီမှာလာရှိတယ်နော်ကီယာမတ်နေ့ကျရင်လူတွေအကုန်လုံးအားလုံးမှာတော့ကအားလုံးမှာတော့ကနော်လူတွေအားလုံးဝိလစ်စလက်သူပေမဲ့တယောက်ရဲ့အချက်တယောက်မကြည့်နိုင်ဘူးစိတ်မဝင်စားဘူးလေးစားအတင်မိတ်ဆွေညီနောင်များခင်များကိုဒီတော့ကတွေကြီးပဲနော်ငါဘလို့နော်ဒီကိစ္စကြီးကိုငါဘလို့ရင်ဆိုင်ရမလဲဘလို့စရင်အင်းနော်စစ်စင်းမင်းမြန်းခြင်းကိုငါဘလို့ရင်ဆိုင်ရလေးစားအတင်မိတ်ဆွေညီနောင်များခင်များနော်တော့ကတွေထဲမှာအကြီးကျယ်ဆုံးတော့ကနော်အဲ့ဒါကီယာမတ်နေ့ကျရင်ကျွန်တော်တို့ဖြစ်ရမယ်တွေ့ရမယ်ကြုံတွေ့ရမယ်တော့ကနောက်ဆုံးကီယာမတ်နေ့မှာလူတွေပြီးနေမယ်လွှားနေမယ်ဘာလို့လုံးဝမသိဘူးနော်ဘာလို့ကီယာမတ်ဖြစ်တော့ဘာလို့အလ္လာဟ်စပြီးစရင်အစ်စစ်စီတော့ဘာလို့အလ္လာဟ်စပြီးစရင်အစ်စစ်စီတော့အလ္လာဟ်ရှင်အဲ့ဒီတိုင်းလွတ်ထားမှာလူတွေကိုနော်လူတွေအားလုံးတော့ကဘေးချင်းစပြီးအလ္လာဟ်စရင်အစ်စစ်စီတော့မလဲငါဘေးချင်းဂျဟန္နမ်ထဲရောက်တော့မလဲနော်ငါဂျန်နတ်ကိုရပါနော်အဲ့ဒီလိုတော့ကတယ်မှာအလ္လာဟ်ရှင်အားလုံးကိုလွတ်ထားနော်လွတ်တိုင်းနဲ့ဓမ္မခံနိုင်တော့လူတွေတော့ကရဲ့တန်နောက်ဆုံးလူတွေအားလုံးစုပြီးတော့တမန်တော်အာဒမ်အလိုင်စလမ်စီရောက်သွားတယ်နော်တမန်တော်အာဒမ်အလိုင်စလမ်ကိုရှောက်ထားတဲ့အိုးကဘာဦးဖခင်ကြီးနော်အလ္လာဟ်ကိုရှောက်ထားပြီးပါနော်အလ္လာဟ်ရှင်မြတ်နဲ့ပတ်သက်ပြီးကျွန်တော်တို့အလ္လာဟ်ရှင်မြတ်ရဲ့ထံတော်ပါမှာကျွန်တော်တို့နဲ့ပတ်သက်ပြီးဆီဖာရစ်လုပ်ပေးပါအတနာခံပေးပါနော်အလ္လာဟ်ရှင်စရင်အင်းစစ်ဆွေးမှုလွယ်ကူအောင်လုပ်ပေးဖို့နော်ကီယာမတ်နေ့ကိုလွယ်ကူကြော်ဖြတ်နိုင်ဖို့နော်ဒီတော့တမန်တော်အာဒမ်အလိုင်စလမ်ကလည်းပြန်ပြီးအဖြေပေးတယ်ငါအလ္လာဟ်ရဲ့ရှိတော်မှောက်ကိုမသွားရဲဘူးနော်ငါဂျန်နတ်မှာအလ္လာဟ်တားထားတဲ့နော်အတီးကိုစားမိထားတယ်နော်အဲ့ဒီအပေါ်မှာအလ္လာဟ်ရဲ့ရှိတော်မှောက်ငါမသွားရဲဘူးအတင်းတို့နောက်တဦးစီသွားနော်အဲ့ဒီလိုနဲ့နော်ဒီလူအုပ်စုကြီးအားလုံးစုပြီးတော့နောက်ဘသူစီရောက်သွားအောင်မလဲနော်တမန်တော်နူအလိုင်စလမ်စီရောက်သွားမယ်တမန်တော်နူအလိုင်စလမ်နဲ့ဒီလိုပဲပြောမယ်နော်ငါရဲ့ကောင်းကိုအလ္လာဟ်ရဲ့ထံတော်ပါမှာအဇာပေးဖို့အတွက်ငါကိုယ်တိုင်တောင်းဆိုခဲ့မိတယ်အဲ့ဒီအပေါ်မှာငါအလ္လာဟ်ရဲ့ရှိတော်မောက်ကိုသွားဖို့မဝန့်ရဲဘူးဖြစ်နေတယ်နော်အတင်းတို့နောက်တော့ဦးစီသွားကြပါအဲ့ဒီလိုနဲ့လူတွေအားလုံးစုပြီးသွားတဲ့အခါတမန်တော်မူဆာအလိုင်စလမ်စီသွားမယ်မူဆာအလိုင်စလမ်နဲ့ဒီအဖြစ်ပဲပေးမယ်ငါဒုနီယာမှာတော့ကကေဗီတီတယောက်ကိုလက်နဲ့ထိုးလိုက်တာအဲ့ဒီကေဗီတီပွဲချင်းပြီးသွားတယ်ဒီအမားတစ်ခုငါကျူးလွန်ခဲ့မိထားတယ်နော်သူပြီးမဲ့လေပဲနော်ငါဒီအတွက်ကြောင့်ငါအလ္လာဟ်ရဲ့ရှိတော်မောက်ကိုငါမသွားရဘူးလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတိုင်းပဲထပ်ပြီးတော့လူတွေအားလုံးစုပြီးတော့တမန်တော်အီဆာအလိုင်စလမ်စီကိုသွားမယ်တမန်တော်အီဆာအလိုင်စလမ်ကလည်းပဲထပ်ပြီးတော့ပြောမယ်လူတွေငါ့ကိုခိုးသားအဖြစ်နဲ့ငါရဲ့နောက်ပိုင်းမှာကိုးကွယ်ကြတယ်လူတွေရဲ့ဒီလောက်ရဲ့ကြောင့်ငါလည်းအလ္လာဟ်ရဲ့အရှိကိုမသွားရဘူးအဲ့ဒီလိုနဲ့လူတွေအားလုံးစုပြီးနောက်ဆုံးတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်စလမ်စီရောက်လာမယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်စလမ်ကောင်းပြီးတော့ငါသွားပြီးမယ်အလ္လာဟ်ရဲ့ရှိတော်မောက်ကိုတမန်တော်အလ္လာဟ်ရဲ့ရှိတော်မောက်ကိုရောက်လာတယ်ဒီဝိုင်းတင်မလာရှိတယ်တမန်တော်ကိုအလ္လာဟ်ရှင်ဒီနေရာကိုပို့လိုက်မယ်အဲ့ဒီနေရာဒီမက္ကာမီမဟ်မူဒ်လို့ခေါ်တယ်အဲ့ဒီနေရာမှာတမန်တော်မြတ်ကြီးအလ္လာဟ်ရဲ့ရှိတော်မောက်မှာစိတ်ဓာတ်ချမယ်စိတ်ဓာတ်ချပြီးတော့အလ္လာဟ်ကိုဒီလိုတာရီဖ်လုပ်မယ်အဲ့ဒီလိုချီးမွမ်းကမ်းမှုဒုနီယာမှာတမန်တော်တခါမှမပွင့်ခဲ့ဘူးနော်အဲ့ဒီလိုချီးမွမ်းမှုတွေအလ္လာဟ်ကိုပြုလုပ်မယ်ပြုလုပ်ပြီးတဲ့အခါအလ္လာဟ်ကိုရှောက်ထားမယ်ယာအလ္လာဟ်ကျွန်တော်မျိုးကိုအလ္လာဟ်ရှင်ဒုနီယာမှာဂရိတစ်ခုပေးခဲ့တယ်လေဘာဂရိလဲဝါလာဆောဖာယူတီကာရဘ်ဘူကာဖတာရတောနော်ငါအရှင်မြတ်ကအသင်ကျင့်တ်တဲ့အထိများမကြမီချင်းမြင့်မယ်နော်အလ္လာဟ်ရှင်ကျွန်တော်မျိုးကိုဒီဂရိပေးထားတယ်အဲ့ဒီအခါအလ္လာဟ်ရှင်မြတ်ကပြန်ပြီးအမိန့်ရှိမယ်မှန်တယ်နော်ငါအရှင်အသင်ကိုဒီဂရိပေးထားတယ်မှန်တယ်အခုကောင်းပြီနော်ဆက်တော့နော်အသင်တောင်းစမ်းအသင်ကိုငါအလ္လာဟ်ချင်းမြင့်မယ်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်တောင်းမယ်ဆီဖာရစ်လုပ်ပြီးမယ်တယောက်ချင်းစီနဲ့ပတ်သက်ပြီးဆီဖာရစ်လုပ်ပေးမှာနော်အဲ့ဒီအချိန်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်အွမ်မတ်ထဲကနေပြီးတော့အရင်ဆုံးအဘူဘကာဆစ်ဒစ်တခင်ကိုခေါ်လိုက်နော်အဘူဘကာလာနော်အလ္လာဟ်ရဲ့ရှိတော်မောက်မှာစရင်အစစ်ခံဖို့အတွက်ရှိကိုလာအဘူဘကာဆစ်ဒစ်တခင်ကြောက်ပြီးတော့တုံပြီးတော့ငိုးယိုပြီးတော့လာနော်ငိုးပြီးတော့လာနော်အင်မတန်ငိုပြီးလာမယ်ကြောက်နေမယ်တုံနေမယ်ဘာမှမလုပ်နိုင်ဘူးဘာမှမပြောနိုင်ဘူးဖြစ်လေးစားအတန်မိတ်ဆွေညီနောင်များခင်များနော်အဘူဘကာဆစ်ဒစ်တခင်အလ္လာဟ်ကိုရှောက်ထားမယ်ယာအလ္လာဟ်ကျွန်တော်ရဲ့အသက်မှာအချိန်တော်များများကအီမန်မယူခင်မှာကုန်ခဲ့တယ်အီမန်ယူပြီးနောက်ပိုင်းကြံတဲ့တက်တန်းကမယူခင်ရဲ့တက်တန်းတဲ့စာရင်နေတယ်နော်အဲ့ဒီအတွက်ကျွန်တော်အင်မတန်ကြောက်ပါတယ်စင်းအစစ်မကန်ရဲပါဘူး
နော်အဲ့ဒီခါအလ္လာဟ်အမိန့်ရှိမယ်ဟေးအဘူဘကာနော်အတင်စိတ်မပူနဲ့နော်အတင်ဒုနီယာမှာတော့ကနော်ငါ့ရဲ့အချစ်ဆုံးနဗီကိုအတင်များစွာကူညီခဲ့တယ်များစွာအထောက်ပံ့နေပြုခဲ့တယ်နော်ငါနဗီအမိန့်ရှိခဲ့ငါနဗီတင်ပြခဲ့တယ်ပြောခဲ့တယ်နော်ဒုနီယာမှာကျန်တဲ့သူတွေရဲ့ကျေးဇူးကိုဒုနီယာမှာတင်ငါကိုတော့ဆက်နိုင်လိမ့်မယ်သို့ပေမဲ့အဘူဘကာရဲ့ကျေးဇူးကိုဆက်နိုင်မှာမဟုတ်ဘူးနော်အခုကောင်းပြီအခုငါနဗီအပေါ်တင်ထားတဲ့ဒီကျေးဇူးတွေငါအလ္လာဟ်ရှင်အသင်ကိုအခုဆက်မယ်အခုပေးမယ်အဘူဘကာတခင်ကိုလည်းအလ္လာဟ်ရှင်မြတ်တခင်အင်မတန်မြင့်မားတဲ့ဂျန်နတ်ရဲ့အဆင့်တန်းကိုချီးမြှင့်လိုက်နော်ပြီးတဲ့အခါနောက်တစ်ယောက်နော်ဟာဒတ်ဥမရရဇီအလာဟူတာလာအန်ဟူတခင်ရှိကိုရောက်လာမယ်နော်ဟာဒတ်ဥမရတခင်လည်းဒီအတိုင်းပဲနော်အလ္လာဟ်ရဲ့ရှိတော်မောက်မှာကြောက်ရွံ့နေမယ်တုန်နေမယ်ငိုနေမယ်နော်ဟာဒတ်ဥမရရဲ့အာမလ်နာမာရဲ့ဆဝပ်တွေကိုကြည့်လိုက်တာဘလောက်တောင်များလဲဆိုရင်မူးကောင်းကင်ကကျေတာယာတွေထက်ခုပို့ပြီးတော့များတယ်ဟာဒတ်ဥမရရဲ့ဆဝပ်တွေနော်ဒုပေမဲ့လည်းဟာဒတ်ဥမရကြောက်နေတယ်ကြောက်ရွံ့နေတယ်တုန်လုံးနော်အဲ့ဒီအချိန်အလ္လာဟ်မိတ်ရှိမယ်ဟေးဥမရနော်အသင်ဟာငါနဗီရဲ့မူရာတ်ဖြစ်တယ်ငါနဗီကတောင်းခဲ့တယ်ယာအလ္လာဟ်ဥမရနှစ်ယောက်ထဲကတစ်ယောက်ကိုအစ္စလာမ်အတွက်အလုပ်ယူတော်မူပါနော်ငါနဗီကိုယ်တိုင်ကိုကအသင်ကိုလိုလားခဲ့တယ်အဲ့ဒီတော့ငါလည်းအသင်ကိုလိုလားတယ်အသင်ကိုချင်းမြင့်မယ်အဲ့ဒီလိုနဲ့ဥမရတခင်လည်းအောင်မြင်မြင်စိတ်အင်းစစ်ဆေးမှုကိုဖျက်ကျော်နိုင်သွားအဲ့ဒီလိုနဲ့နောက်တစ်ယောက်နော်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်နောက်တစ်ယောက်ကိုအရှိခေါ်နော်အဲ့ဒီတစ်ယောက်ကဟာဒတ်ဥစမန်တခင်ဖြစ်နော်ဟာဒတ်ဥစမန်တခင်လည်းကြောက်ရွံ့တုန်လှုပ်ပြီးငိုးယူပြီးပဲရောက်လာနော်အဲ့ဒီခါအလ္လာဟ်အမိန့်ရှိမယ်ဟေးဥစမန်နော်အသင်ဒီဖြစ်ရပ်ကိုပြန်ပြီးသတိရနော်တစ်ချိန်တစ်ခါတုန်းကတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဆလမ်အစ်နေမှာနော်အစ်ဂါကိုတွားဖို့လှုပ်တော့တမန်တော်မြတ်ကြီးရဲ့ဇနီးတဲ့အိုင်ရှာတခင်မကတမန်တော်မြတ်ကြီးကိုပြောတယ်နော်အိုကိုတော့ဒီနေ့အစ်နေဖြစ်တယ်နော်ဒီနေ့အိမ်ကိုဧည့်သည်တွေလာမယ်နော်ဒီနေ့အိမ်ကိုမုတ်ဆိုးမတွေလာမယ်ယတိမနေလာမယ်နော်သူတို့ကိုကျမကျွေးမွေးခြင်းနဲ့ကျမမှလည်းကျွေးစရာဘာမှမရှိဘူးကိုတော့မှရှိရင်တစုံတရာပေးခဲ့ပါလားကိုတော်မြတ်ကြီးလည်းပြောတယ်ငါကိုတော်မှလည်းဘာမှမရှိဘူးနော်ပေးစရာမရှိဘူးနော်အင်မတန်ခက်ခဲတဲ့နော်အင်မတန်ကြက်တဲတဲ့အချိန်ကာလဖြစ်နေတဲ့တမန်တော်မြတ်ကြီးအီဒဂါကိုသွားတယ်နော်အီဒ်နမတ်ကိုသွားပြီးတင်နော်အဲ့ဒီလိုနဲ့အီဒ်နမတ်ပြီးတမန်တော်ပြန်ရောက်လာတဲ့အချိန်အိမ်ကိုရောက်လာတော့ဘာတွေ့ရလဲအိမ်မှာဧည့်သည်တွေဝင်ထွက်နေနော်အိမ်မှာဘာဖြစ်လို့ဧည့်သည်တွေဝင်ထွက်နေတာလဲအထဲထဲမှာအိုင်ရှာတခင်မကနော်ဧည့်သည်တွေကိုအင်မတန်ကောင်းကောင်းမွန်မွန်အိတ်ခံနေတယ်ကျွေးမွေးနေတယ်နော်မုဆူမာတွေယတိမနေမစ္စကင်နေစင်းရသားတွေအိမ်ထဲကိုဝင်ထွက်ပြီးစားတောက်နေတော့ဒါမှတော့အံ့ဩရတယ်နော်ဟေးအိုင်ရှာနော်အတင်ဘေကဘာပစ္စည်းတွေနဲ့ဘလို့အိတ်ခံကျွေးမွေးနေတာလဲအဲ့ဒီခါအိုင်ရှာတခင်မကအဖြစ်ပေးတယ်နော်ကိုရိုအစ်ဂါကိုတွားပြီးဘာမှမကြောက်ဘူးဥစမန်ရောက်လာတယ်ဟာဇတ်ဥစမန်ရဇီအလာဟူတာလာအန်ဟာဇတ်ဥစမန်တခင်ကလအုပ်အပြည့်နော်လက်ဆောင်ပစ္စည်းတွေစားစရာတွေတင်ခဲ့တယ်တင်ခဲ့ပြီးတော့ကိုတို့ဇနီးတွေအားလုံးကိုလိုက်ပြီးတော့နော်ဝေငှပြီးတော့လိုက်ပြီးတော့ပေးတယ်နော်အဲ့ဒီကနေရတဲ့လက်ဆောင်ပစ္စည်းတွေနဲ့ကျမချက်ပြုတ်ပြီးလူတွေကိုဧကန်ကျွေးမွေးနေတာတမန်တော်မြတ်ကြီးအယံကိုမှဟာဇတ်ဥစမန်နဲ့ပတ်သက်ပြီးအင်မတန်ကြည်နူးသွားတယ်နော်အင်မတန်ကျဉ်းနှံ့သွားတယ်ဟာဇတ်ဥစမန်ကိုဒီလိုဒူအာပေးလိုက်တယ်ယာရဟ်မန်နော်ယာရဟ်မန်ဆဟီလ်ဟီဆာဘအလလ်ဥစမန်အိုဂီယူနာရောရှင်နော်ဥစမန်အပေါ်မှာအလ္လာဟ်ရှင်မြတ်တခင်ဟီဆာဘ်ကီတာဘ်ကိုလွယ်ကူမှုချီးမြှင့်တော်မူပါလီဇာအတဲမေအဲ့ဒီဒူအာအလ္လာဟ်လက်ခံလိုက်တယ်ဟာဇတ်ဥစမန်တခင်လွတ်လွယ်လေးနဲ့အလ္လာဟ်ရှင်မြတ်တခင်ဟီဆာဘ်ကီတာဘ်ပြီးမြောက်အောင်လုပ်ပေးလိုက်အဲ့ဒီလိုနဲ့နောက်တစ်ယောက်အလီတခင်ရောက်လာမယ်လေးစားအတဲမိတ်ဆွေနီးနောင်များခင်များအလီတခင်နဲ့ဒီတိုင်းပဲလွယ်လွယ်ကူကူကြော်ဖြတ်နိုင်သွားတယ်ဟာဒီစ်တော်မှာလာရှိတယ်အစရာအူလ်မူဟာဆဘတီဟီဆာဘူအလီနော်ဒုနီယာမှာဟီဆာဘ်ကီတာကိုအမြန်ဆုံးစိန်အေးစစ်ဆေးမှုခံယူနိုင်မှာအလွယ်ကူဆုံးဖြတ်ကျော်နိုင်မဲ့ပုဂ္ဂိုလ်ဟာအလီပဲဖြစ်လိမ့်မယ်အဲ့ဒီအတိုင်းပဲတမန်တော်အမိရှိခဲ့တဲ့အတိုင်းပဲအလီသခင်နဲ့လွယ်လွယ်ကူကူဖြတ်ကျော်နိုင်သွားတယ်အဲ့ဒီလိုနဲ့နော်ဟာဇတ်အလီပြီးသွားတဲ့နောက်မှာတယောက်ပြီးတယောက်အလ္လာဟ်ရှင်မြတ်သခင်ရဲ့ရှေ့တော်မှောက်မှာစိန်အင်ပေးရဒါကြောင့်သာသနာပညာရှင်တွေတင်ပြနော်ဒုနီယာမှာလူတယောက်နဲ့တယောက်ကျွန်တော်တို့ဘလောက်ပဲစိတ်ဆိုးဆိုးဒီနေ့ကျွန်တော်တို့ပြောတဲ့စကားမင်းနဲ့ငါနဲ့အလ္လာဟ်ရဲ့ရွှေ့မှာတွေ့မယ်မင်းနဲ့ငါနဲ့အလ္လာဟ်ရဲ့ရှေ့မှာရှင်မပြောရဘူးအဲ့ဒီစကားနော်အလ္လာဟ်ကျွန်တော်တို့ပြောရမှာအလ္လာဟ်ရဲ့ရှေ့ကိုမရောက်ဘူးကျွန်တော်တို့တို့တောင်းရနော်အလ္လာဟ်ရဲ့ရှေ့မှာလွယ်ကူဖို့ပဲအလ္လာဟ်ရဲ့ရှေ့မှာသွားပြီးကိုဟီဆပ်တောင်ကိုအနိုင်ပေးရမှာသူများဟီဆပ်တဲ့ကိုသွားယူဖို့သူများနဲ့သွားပြီးစင်းအင်ရှင်ဖို့နော်အဲ့ဒါတွေခဏအဝေးနော်ကိုဟီဆပ်တောင်ဘာတွေဖြစ်မလဲကိုမသိဘူးလေးစားအတဲမိတ်ဆွေညီနောင်များခင်များအမြဲတမ်းဒူဝါတောင်းတဲ့အခါမှာဒီလိုတောင်းရမယ်ရအလ္လာဟ်ဟီဆပ်ကီတာမရှိဘဲနဲ့မလုပ်ဘဲနဲ့အလ္လာဟ်ဂျန်နတ်ပေးလိုက်ပါဘာကြောင့်လဲ
no tamano hadith ma manu kisha badu apoma hisab la bile uzzibatu azab kangu kanyaro Lisa attempt saying now mea kimya hisab kitab malwebu no ko hisab town ku malera tumyane arima twabi shimbo sura ara Allah shimet take min tai shin jin ne hala so bi ko ba pyan sit ni de achain ko ba long wa mi wa lai Lisa attempt saying now mea kimya ta chao no dunya ma amye duwa town ba Allah shimet take chano myo ko hisab kitab lwe ku mu pe dana ro mu ba no Allah shimet take imitama ko be lole kuku hisab masisi be ne dunya Allah shimet take jannat ko yaw nai ne tawfik pe ba no chanaru amal de ba ma tin pya lu ma yaw Hazrat Abdullah bin Mubarak rahmatullah alayhi takin ji shi de chano di takin ji ye waqiya tin pya bi ni gong chou lai imadan ji je de tu ro sin imadan ji je de panya shin no tu ro sin ge gana ne ji me so yin le Abdullah bin Mubarak ke asait ma te yu Allah को टिल्लो इबादत लोटे पुको नो इमतमा को बे चीचेरे विलायत के असैया थार पिन्याये गाना ने ची में सोइले अब्दुल्ला बिन मुबारक का इमतन चीचेरे मुहद्दिस हदीस पिन्याशे इमतन चीचेरे फकीह फिका पिन्याशे नो पसंगा ने अल्लाह शिमत तकिन चिमे थार नो दुबी में अब्दुल्ला बिन मुबारक रहमतुल्लाह अलैहि कोई लोग गानी याउलार नो यारे ले नी रे तबे फिटे दूरे को खोबी प्योरे नाव को खाना मीभिन बो मा छा लाइक सांबा नो तबे री गाले मछा यबु को सियादमा नो नो नौसों सियागा अमिक पीरे नो अमिक पो मा बलु मसु नागन या नो नाव को खाना मीभिन बो मा डिटाइन प्ले छा बलाई औ माले बा अके मा मके ने मीजी पो मा को ले बलाई नो अरी लो ने तबे गारी का सिया अमिक पीरे अटाइन सिया खाइन ने अटाइन नो अब्दुल्ला बिन मुबारक को मारे मा बीरो मीजी पो मा ले छा लाई No Abdullah bin Mubarak mijiro ma le biro tuwa town no dilo ma pyo ya Allah chano Allah si ma ibadat te mya ji lok ke bare ma pyo no dilo ma pyo ya Allah no chano imadan ma ko hadith ne patta bi khidmat ti lo ma pyo ya Allah dilo ma pyo ya Allah chano imadan fika ne patta bi no tabe ne ko tin bi dilo ma pyo no Abdullah bin Mubarak da the ma lu thong ne taung ne chi bi hidayat te ya kaun lu baung myaw mya swa ko wali phit aung panya shin ne phit aung lok pe nain ke to pe me ari achaung ne ma pyo da be pyo de ya Allah chano u ni ba de ya Allah no chano imatan u min yin yaw ni ba de ya Allah ari u min yin yaw mu ko be achaung khan mi Allah magfirat lok lai ba Lisa attempt saying now mya kimya hwari ma pyo da ne be tuwa taung da jaw chano dilo pukku wa dawကိုယ့်ရဲ့နောက်ဆုံးအချိန်မှာဒါနဲ့သူဟာတောင်းနေဆိုရင်ကျွန်တော်တို့ရဲ့အခြေအနေကျွန်တော်တို့ဘာနဲ့သူဟာတောင်းမလဲအလ္လာဟ်ရဲ့တန်တော့ကျွန်တော်တို့အမလ်ဒီအထင်မကြီးပါနဲ့တော့ကျွန်တော်တို့ရဲ့အမလ်အားကိုလို့မရဘူးတကယ်တမ်းတော့အလ္လာဟ်ရဲ့ရှိတော်မောက်မှာရင်ဆိုင်ရပြီဆိုလို့ရှိရင်အလ္လာဟ်ရဲ့အတနာပဲလိုအပ်တော့ဒါကြောင့်သူဟာလုပ်တဲ့အခါမှာတော့အလ္လာဟ်တနာပါအလ္လာဟ်တနာပါယာအလ္လာဟ်ကျွန်တော်မျိုးကိုအလ္လာဟ်တနာပါတော့အလ္လာဟ်ရဲ့ရဟ်မတ်တိချပေးပါအလ္လာဟ်ရှင်တနာတော်မူပါNo Hazrat Bayezid Bustami rahmatullah alayhi take Allah ye thano pa ko yaw twa no kwelon bi wa de akha cha ro hadith ne paung 40 tin ge no tu pi me Allah ye thano pa ko yaw twa de kwelon bi no la achu cha ro tu ro din ta ba ka Imam Mat Bayezid khin ye achi ni blo shi di ro Bayezid Bustami pyo pya de nga ni paung 40 hadith tin ge no ara le ataung ma win no balu phit lo ataung ma win na le no Allah ye shi ro mo yaw twa ro Allah mi de no Bayezid no minga to bari lokhere bari yula ke Lisa attempt saying ni now mya khmya diro Bayezid Bustami rahmatullah alayhi takhe no Allah si ma shaut tha bu sin da no nga ba lokhe le so ro nga anit 40 hadith tin ke da me ara pyo yin kaung ma la ma ti to cha ara pyo lai yin da ne nyi wa me me ari ma ikhlas be no wa pa ke de be ni ya ma pa ke no be ni ya riya shi ke no ara ne nyi wa yin alaga phit twaနောက်ဆုံးBayezid Bustami ဒီလောက်ပဲပြောပါတယ်ရအလ္လာဟ်ကျွန်တော်အလ္လာဟ်ရဲ့ထံတော်ပါမှာနော်ဒါလေးပဲကျွန်တော်ယူလာခဲ့ပါတယ်ကျွန်တော်ကလီမာဖတ်ခဲ့တယ်လာအီလာဟာအစ်လလာမုဟမ္မဒ်ရဆူလလာကျွန်တော်တောဟီဒ်ကိုယူလာတယ်အလ္လာဟ်တပါးတည်းကိုပဲယုံကြည်တယ်နော်အလ္လာဟ်အမိတ်ရှိတဲ့Bayezidနော်ဒါလေးပဲမပြည့်စုံသေးဘူးအသင်ဒီနေ့တနေ့ကိုအသင်စဉ်းစားကြည့်ဒါတော့သူတော်စင်ဆိုတော့အလ္လာဟ်ဘက်ကနေချစ်လွန်းအပ်ကြည့်လို့အလ္လာဟ်ရှင်ဒီမိကွန်းထုတ်တာပေါ့နော်အဲ့ဒီနေ့ညကလေအသင်ဝင်းသွားတယ်အကြီးကျယ်ဝင်းသွားပြီးတော့အတင်နောက်ရဘာပြောလေနော်ဝင်းပါရှိလို့သွားတာလဲမေးတော့အတင်ဒီအဖြစ်ပေးခဲ့တယ်နော်ညကနှုတ်တွေတောက်ပြီးတော့ဝင်းနေသွားကုန်တာဒီစားအတင်မိတ်ဆွေနေအောင်များခင်များအတင်ပြောတယ်လေတောက်ဟိယူလာတယ်နော်အလတ်တဘားလေးကိုပဲကျွန်တော်နော်ဒီအချက်ကိုကျွန်တော်ယူခဲ့တယ်နော်ဒီအချက်တွေမှာဒါလေးပါတယ်လေကောင်းခြင်းဆိုခြင်းအားလုံးအလတ်ဘက်က
နော်အသိကိုလူတွေမေးတယ်ဘာယာစီဘာရှိလို့ဝင်သွားတာလဲအတင်ဒီလိုအရှိမပေးခဲ့ဘူးလေနော်အတင်ဒီလိုအရှိမပေးခဲ့ဘူးဘလို့အရှိပေးခဲ့လဲနှုတ်ကြောက်ဝင်သွားတယ်ဆိုပြီးပြောတယ်ဒါကတော့သူတော်စင်ပေါ့နော်ဒါအပြစ်တော့မဟုတ်သို့ပေမဲ့သူတော်စင်ဆိုတော့အလရှင်နှစ်သက်လုံးအားကြီးလို့သူတော်စင်ကိုအလရှင်ဒီလိုအမိတ်ရှိတာဖြစ်နော်ဒီတော့ဘာယာစီပိုစတာမီချွေးပြန်ကုန်ပြီနော်အင်တာမကိုပဲစိတ်ညစ်ပြီနော်ဘာလို့အောင်မှမသိဘူးသို့ပေမဲ့အဲ့ဒီအချိန်မှာပဲအလရှင်မြတ်တခင်ဘာမှမဟုတ်တဲ့အကြောင်းတိတိလေးတခုဘာဇီပိုစတာမီတရိษံတကောင်အပေါ်မှာရဟမ်ဘယုနာထားခဲ့တယ်နော်အဲ့ဒီတရိษံတကောင်ကိုကျွေးခဲ့မွေးခဲ့တယ်အဲ့ဒီအကြောင်းကလေးနဲ့အလ္လာဟ်မဂ်ဖီရတ်လုပ်လိုက်နော်ဒီတိုင်းပဲဟာရုန်ရရှိဒ်ကဲဇနီးနော်ဇူဘိဒါတခင်မှာအလိုက်ထံတော်ဘာရောက်သွားတယ်နော်လူတရိษံကြီးငှက်ထောင်တောင်းမကအတွက်ရေတောက်ဖို့အတွက်နေရီဇူဘိဒါလုပ်ခဲ့နော်သူ့ပေမဲ့အလိုက်ရွှေအဲ့ဒါမတင်ပြရဘူးနောက်ဆုံးဘာနဲ့မဂ်ဖီရတ်ဖြစ်သွားလဲတရက်အာဇန်ဒန်ပလီကနေကြားနော်အာဇန်ဒန်ကိုအစ္စတ်ပေးတဲ့အနေနဲ့ဇူဘိဒါတခင်မကမိမိရဲ့ခြုံတယ်ကိုပြေးပြီးကောင်းပေါ်မှာစောင်းလိုက်အဲ့ဒီအချက်လေးကိုအလ္လာဟ်နှစ်သက်ပြီးမဂ်ဖီရတ်လုပ်လိုက်ဒါကြောင့်ကောင်းမှုဆိုရင်တိတိလေးလေးကျွန်တော်တို့လုပ်ပါအဲ့ဒီတိတိလေးကကျွန်တော်တို့အတွက်မဂ်ဖီရတ်ရဲ့အကြောင်းကပြတ်သွားနိုင်တယ်လေးစားအတမိတ်စင်းကြီးနောင်များခင်များဒါကြောင့်နော်အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့တွေအားလုံးကိုနော်ကီယာမတ်နေ့နဲ့ပတ်သက်ပြီးတောကထားနိုင်ဖို့နော်ကီယာမတ်နေ့မှာအလ္လာဟ်ရှင်လွယ်ကူစွာစင်ရင်အေးစစ်ဆေးမှုကိုကြုံဆုံရဖို့နော်ဟိဆပ်ကီတာဘ်ကိုလွယ်လင်းတကူကြော်ဖြတ်နိုင်တဲ့အခွင့်အရေးအလ္လာဟ်ရှင်ချီးမြှင့်ပေးနာတော်မူပါအာမင်ဝါအာခိရတာسبحان ربي الوهاب اللهم صل على سيدنا محمد وعلى ال سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية والشكر على العافية